Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသမယ့်စာရင် deep fish အကြောင်းဖြစ်ပါတယ် deep fish မှာတော့ bush university ဆိုပြီးပေါ်နေပါတယ်ဒီ bush university ရဲ့ ਨੇ bush bush ပြောင်းဘယ်လိုလုပ်ရမလဲဆိုတော့စနေပတ်သက်ပြီးဒီနေ့ဒီအားလုံး step by step လို့ကျွန်တော်ပြောပြရှင်းပြပြမှာဖြစ်ပါတယ် bush university ဖြစ်တဲ့အကြောင်းအများကြီးရှိရတချို့ဆိုရင် add account ပဲဖြစ်တဲ့ဥစ္စာရှိရတချို့ဆို add account rigidity ဖြစ်တဲ့ဥစ္စာဒါမှမဟုတ် review rigidity ဖြစ်တဲ့ဥစ္စာရှိတယ်ကျွန်တော်ဒီနေ့ဒီ view မှာအားလုံး detail လို့ပြီးကျွန်တော်ပြောပြရှင်းပြပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ bush university ကျွန်တော်တစ်ချက်နေတော့မယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက်ကြည့်မှဆိုရင်your address ssc rigidity ဆိုလို့ရှိရင်ဒါကြတော့ facebook account ပဲက rigidity ဖြစ်သွားခဲ့တယ်တကယ်လို့ဒီနေရာမှာ page not allowed to address ဆိုလို့ရှိရင်တော့ page back ကပြတ်တာပါနော် okay ဒီ position မျိုးပေါ်လာပြီဆိုရင်ကျွန်တော်ဒီမှာ c detail တစ်ချက်နေပြီးတွားရပါမယ် c detail နေပြီးတွားလို့ရှိရင်ကျွန်တော်နေရာမှာဒီ position လေးပေါ်လာမယ်ဒီ position လေးပေါ်လာဆိုကျွန်တော်ဒီမှာတစ်ချက်ကျဆယ် id confirmation field ဖြစ်နေပါတော့ကျွန်တော်ဒီ id field ဖြစ်တော့ချိန်ပြီးတော့ကျွန်တော်ပြင်ပြအရင်ချက်ခဲ့တယ် diamond sim ကနေဒီ video မှာအားလုံးဘယ်လိုပြင်ပြသွားရမလဲဆိုတော့အစပိုင်းကျွန်တော်ပြပြပြမှာဖြစ်ပါတယ်ဒီဥစ္စာဖြစ်တဲ့အကြောင်းရင်းပထမ step အနေနဲ့ကျွန်တော်ဥစ္စာမှာ most university ဖြစ်တော့ချိန်ပြီးဆိုရင်ကျွန်တော်ဒီနေရာမှာ request view လေးပေါ်တယ်အဲ့ဒီ request view မှာကျွန်တော်ဒီ id ထည့်တဲ့ဥစ္စာမှာတော့ခဲ့တဲ့မျိုးလို့ဒါမှမဟုတ်ရင်လည်း affiliate တဲ့ဥစ္စာမာတော့ခဲ့လို့ရှိရင်တချို့ account မှာဆိုလို့ရှိရင် permanent registered ဆိုပြီးပြတယ်တချို့ account မှာဆိုလို့ရှိရင် ID confirmation field ဆိုပြီးပြတယ်ဒီဥစ္စာမှာတော့ ID confirmation field ဖြစ်ထားတာပေါ့ဒီဥစ္စာဘယ်လိုပြုပြင်သွားရမလဲဆိုတော့အဲ့လို step by step လို့ကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော်သူရဲ့ Facebook account အင်းတော့တွက်ချရမှာမဟုတ် Facebook account ID တင်ထားလားမတင်ထားလားဆိုတော့အဲ့ဒါကျွန်တော်တစ်ချက် check လုပ်ရမယ်တကယ်လို့ ID မတင်ထားဆိုရင် ID တင်ပြီးမှတိုင်အဲ့ဒီ process ကျွန်တော်လုပ်ပြီးသွားမယ်အတွက်ကြောင့်ပေါ့နော်ကျွန်တော်ဒီမှာတစ်ချက် check လုပ်ပြမယ်okay ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် anti confirmation ဆိုတော့တစ်ချက်နေတော့မယ် okay ကျွန်တော် case မှာဆိုလို့ရှိရင် your entity informality has been confirmed ဆိုပြီးအစည်းအဝေးပြနေပါတယ်ဒီ portal လေးပြလို့ရှိရင်ကျွန်တော်ဒီ process ကျွန်တော်ရှင်းဆက်ပြီးတော်လေးရတယ်တကယ်လို့ကျွန်တော်ဒီနေရာမှာအစည်းအဝေးကြီးမပြသေးဘူးဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ ID တင်ပြီးမှ ID တင်တော့ဆိုတော့လူတိုင်းလို့ကိုတက်ပါတော့ကျွန်တော်ဒီ case start လုပ်နေပြီးမှ studio ဘာညာနေပြီးမှကျွန်တော်ညင်မာဆိုညင်မာကိုတစ်ချက်နေပြီးမှ map point ဖြစ်ဖြစ်ရင်မောင်းလိုက်ဖြစ်ဖြစ် password ဆောင်နေဖြစ်ဖြစ်ကျွန်တော်တို့တက်ကိုကြီးကြီးလေးရိုက်မှနာမည်ပါတယ် allowed to be birthday ပါတယ် allowed to be ဆို upload လုပ်လို့ရှိရင် name ဝတ်အတွင်းမှာ group ဖြစ်တဲ့တခြားလေးလို့တော့ရမှာပေါ့နော် two factor ဘာညာခံပြီးမှအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော် video လုပ်ထားပြတဲ့ဥစ္စာရှိပါတယ်တကယ်လို့လိုအပ်ရင်ပြောပါကျွန်တော်နောက်ထပ်တစ်ခု ID တင်ဖို့ဒီနေ့ step by step လုပ်ကျွန်တော်ပြောပြပေးမှာပေါ့နော် okay ဒီ case မှာ solution နဲ့ညီမဆိုရင်အစင်းပြပြီဆိုရင်တော့ကျွန်တော်ဒီ process ကျွန်တော်လုပ်ပြီးတော့ပြမယ်အဲ့တော့ကျွန်တော်ဒီဥစ္စာမဆိုကျွန်တော် link တစ်ခုရှိရဲ့ link ကိုကျွန်တော်တစ်ချက် copy ကူပြီးတော့လဲပါမယ်ကျွန်တော်ဒီမှာဆိုရင်ဒီ link ကို copy ကူပြီးမှကျွန်တော် page လုပ်ပြီးထည့်ပါမယ်ကျွန်တော် page လုပ်ပြီးထည့်လာပြီးတဲ့ရှိတဲ့အတွက်ကျွန်တော်ဒီ position ဖြစ်လာမယ် internet နဲ့နေပြမှုရှိတယ်ကျွန်တော်အားလုံးကျွန်တော် tab play ပြပြီးအစင်းစစ်ထားတာပါနော် okay ဒီ position အတိုင်းဖြစ်လာပြီဆိုကျွန်တော်နည်းနည်း out send လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာတချက် ID တော့ပြီးတင်ရမှာပါနော်အဲ့ဒါနဲ့ option လာမယ် option လာပြီးဆိုကျွန်တော်ဒီ ID တင်မဲ့ process ရှိရကျွန်တော်ဒါလေးကျွန်တော်တချက်နေတော့မယ်ကျွန်တော်တော့အခုနောက်တော့ကျွန်တော်ဒီဒါတော့ကျွန်တော်တချက်ပြန်ပေးပြီးမယ်ကျွန်တော်အားလုံးနားလေးသဘောပေါက်အောင်တစ်ခုကြံခဲ့ပါနော်ကျွန်တော်ဒီနေရာမှာ ID တင်ဖို့အတွက်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့ map ပုံတင်တဲ့ ID တင်ခဲ့တဲ့ drive license နဲ့ ID တင်ခဲ့တဲ့ဆိုလို့ရှိရင်အဲ့ဒီဥစ္စာကိုပဲကျွန်တော်ဒီနေရာမှာတော့ပြီးထည့်ရပါမယ်တကယ်လို့ဒီနေရာမှာတစ်ခုထည့်ထားတယ်ဒီနေရာတစ်ခုတော့ပြီးထည့်ရဆိုရင်မရပါဘူးအဲ့တော့ကျွန်တော်ဒီဥစ္စာကိုတချက်နေပြီးတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်အခုနောက်တော့ကျွန်တော်ဆွဲချလာတဲ့ဥစ္စာကျွန်တော်ဒီမှာတစ်ချက်ထည့်လိုက်ပါမယ်ဒီဥစ္စာလေးကျွန်တော်တစ်ချက် open ဆိုပြီးနေလိုက်ပါမယ် okay ဒီဥစ္စာမှာဝင်တော့ချက်ပြီးဆိုခဏလေးဆက် internet နဲ့နေပြမှုဖြစ်တယ်ပေါ့နော်ဒီ process အားလုံးကအရင်ကလွယ်ကူတယ်ဒါပေမဲ့အားလုံးတေချာလေးလိုက်လာသွားမှရမယ် deadpoint size ဆိုလို့ရှိရင်လည်းကျွန်တော်ဒီမှာတစ်ချက်ပြပေးမယ်အဲ့တော့ကျွန်တော်ဆိုရင် deadpoint size ပါညာ download ဆွဲလို့ဆိုရင်လည်း1500အမြတ်1000ဆက်ဖြစ်မှာတချို့ကျဖြစ်လို့ deadpoint download ဆွဲပြီးမှဖြစ်လို့လုပ်ပြီးပို့တဲ့ဆိုသူတို့စာ ID ရ approve မဖြစ်ပင်နဲ့ပို့ပြီးဆိုတော့ကျ permanent partner ဖြစ်တော့ကျတဲ့အတွက်ကြောင့်အားလုံးတခြားလေး line နဲ့ပြီးလို့တော့တချို့ကျရှိရ video skip လုပ်ပြီးတော့တဲ့အတွက်ကြာကြာ path လေးကျန်ခဲ့တဲ့အတွက်ကြောင့်သူတို့ page through account မလို့ app နဲ့ပြဿနာကြီးပို့ပြီးကြီးထွားတော့ပတ်ဆက်ရှိရပါတော့ okay this step ပြီးတော့ကျပြီးကျွန်တော် send ဆိုတာပို့လိုက်ပါမယ် okay sense ဆိုတာပို့လိုက်ရှင်ကျွန်တော်ဒီမှာပို့လို့မြန်ဒီပေါ့အင်းဆုံးကျွန်တော်ဒီမှာ deployment ဖိရမှာအဲ့တော့ကျွန်တော် open new tab ကျွန်တော်တစ်ချက်နေလိုက်မယ်ပြီးကျွန်တော်တစ်ချက်ပို့လိုက်ပါမယ် internet နဲ့နေပြမှုရှိတော့ဒါဆိုကျွန်တော်ပထမဆုံးအခြေချမှုဒီပုံစံပေါ်တာပေါ့နော်ကျွန်တော်တကယ်တော့ဒီပထမဆုံးရဲ့ ranking လောက်ထားတဲ့ဆိုရင်ကျွန်တော်ဒီကတခါတဲ့ sense ဆိုတာပို့ရင်ရတယ်ပေါ့နော်ကျွန်တော်ဒီညမှာ deployment topic မှာ register လုပ်ရမယ်အဲ့ဒါအစားပို့ပြီးအဆင်ပြေတယ်ပေါ့အဲ့တော့ကျွန်တော် guest start ကျွန်တော်တစ်ချက်နေပြီးပို့လိုက်ပါမယ်အခုတော့မီးပြတ်တဲ့အတွက်ကြောင့်ကျွန်တော်ဒီ laptop နဲ့အလုပ်လုပ်နေရပါတော့ laptop နည်းနည်းလေးနေပြမှုရှိတယ်ခါတိုင်းဆိုရင်ကျွန်တော် PC နဲ့လုပ်ပြီးသွားတဲ့အတွက်ကြောင့်ပေါ့နော် okay ကျွန်တော်ဒီမစင်ဒီ step 3ခုကျွန်တော်အောင်မြင်လို့ပြီးသွားရပါမယ်အဲ့ဒါကျွန်တော် continue ကျွန်တော် set နေမယ်ပြီး okay number 1 on the case ကျွန်တော်ဒီ gmail သုံးတာဟုတ်လားဆိုကျွန်တော်ပြတ်တစ်ချက်
hotel cannot be gmail so na continue email bana okay pilosin chuno dinat taku yu to yam chuno address solution chuno account fit awsa ona phone so to chen ni me pilosin complete register to chen ni le ba me kana some no routine ne chin na chuno sanya ne find solution na di wifi ne ne le cha le ba pilosin ne video recording lo ma sanya ne find lo ba sin bi da ba no okay chuno this step pi to che bi solution chuno ni ma create app chuno to chen ne bi to me ठीक है चुनाव ये प्राइक ग्रुप में ज्वाइन लो मैं पाने सोल्यूशन चुनाव डीलिंग बने आलम छा भी थे आलम वीडियो डिटेल में का शेयर नहीं चुनाव लो भी मैं छा भी रहा हूँ ना ओके पिलोशी चुनाव टीने नॉन ओट चेन्नी भी तो आले जाए डायमंड चुनाव ये बिजनेस ने पता भी तो मैं एडवांस बिजनेस चुनाव तो चेन्नी भी तो मैं पिलोशी नेक्स्ट लोट से तो मैं ताजा नौ स्टेप स्टेप क्यों भी ना ओसा लाभ चुनाव क्यों जा पी रहे बानो चुनाव टिके रहे सोल्यूशन चुनाव लो टी टीने ग्रुप में सोल्यूशन ना ता भाचो नहीं आ रहा ता भाचो नहीं आ रहा सो संपर्क ने ने वीडियो से हमने सो इन नाइव वीडियो अच्छे रखे रहा ना ओके चला दियो सारे वाले चेक ऑफ ले पा में नाम दियो पा ना सॉरी वाइंट लोन चेक also the laptop allowed to allow the simple pc can have a gym by the recording load the camera general the recording load the software in heavy chat at the moment okay deep on the feedback chain to create app was not the same to live on me below she in general the account and passport to just submit low below you know right you just sip low level me okay the more routine pin here ma direct video and then a shortcut low vision and copy that you buy it who should be the time in my video there မီရ လက္ခဏာမှာပြတဲ့အလုပ်လုပ်ရတဲ့အစဉ်အပြေအဲကြောင့်မဟုတ်ဘူးเนาะကျွန်တော်ဆို UPS မှာနေဆောင်ရတယ်โอเคဒီပေါ်စအတန်းပြီးတော့ခဲ့ကျွန်တော်မခဲ့အပ်လုပ်လို့ပြီးတော့ကျွန်တော်အတိကဒီနံပါတ်အပ်လုပ်တဲ့ပြတာခဲ့တယ်ဒီလိုရက်စတာလုပ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဟိုဆက်ကျွန်တော် now I am not sure which was policy biology so the teacher navy toy always goes on that navy solution eh to nestle line our leadership and to chip chip and to blow big care okay the need to love our chance is it mare regime mill at account my deposit and thank you there fish map chip solution it is not better with the new future of fishing be mare allow chance is it mare